신호고요바리로다노바다죠이도아무로리바다죠서바레로아니이모니게자마아마네부레조이시디아레야글레디야데레레베마오챙베마오မင်းကညလည်းပြောပြပြီဒီဟာကဘာရောက်ပါမလဲရောက်ပါလေဟာနေဩကဘာရောက်ပါများနေလို့ဟဲ့ရောက်ရပဲတော့မလို့လေကျော်ကြီးစီဟာဟာကျော်ကြီးစီဒီအားရဲ့ရက်ကလေးတရက်လေးလေးမိမအောင်ချိန်ပေးပါအောင်တမ်းမင်းကညလည်းပြောပြပြီကျော်ကြီးသူကိုင်းနာရဲ့ဆိုင်ကယ်ရောင်းထွက်သွားတယ်။အဲ့ဒါပွဲလုပ်ပြီးမယ်ကိုတို့သွားမယ်လို့ဒီကောင်လုံးတဲ့ပွဲအောင်မှမတော်လို့ရှိရင်ဘယ်ပွဲကိုသွားမလဲ။ပြီးတော့ကျော်ကြီးတော့တခြားကောင်လည်းမဟုတ်ဘူး။ငငယ်တဲ့ငါနဲ့ပေါင်းလာတာ။သူ့ကြည့်တော့ဒါအသက်ကြီးရလို့ထင်ရပါမယ်။ကိုနဲ့ကရွယ်လူတွေလေကွာ။မလေအိုးနေပါပြီ။မိုးနေပြောမနေနဲ့။ဓမ္မရှင်ကိုကျွန်မပြောမယ်နော်။ရှင်ရတဲ့တစ်ရှင်လုံးကျော်ကြီးကျော်ကြီးကျော်ကြီးဟိုကလေညီညီနဲ့ရှင်တို့ကဘာတွေလဲ။ရှင်တို့ဟာမဟုတ်တော့ဘူးနော်။ကျမကျမပြောနေတာကျမကိုကြည့်ဟောကြည့်နေတယ်ကြည့်နေတယ်အဲ့ဒီလူကလေကိုချင်းကိုမဆောက်ဘူး FA နှစ်ချို့ကြီးနော်မိမရမယ်ပုံလည်းမပေါ်ဘူးဒီစမောင်ကျမမသိလို့မေးပါအောင်မယ်ရှင်တို့ဒီလောက်ဖြစ်နေကြအဲ့လူကရှင်များကြိုက်နေတာမသိဘူးနော်ဘယ်လိုလဲနော်ဘာလို့လုံအောင်မလဲကျမပြောတာမဟုတ်လို့လားဘာဖြစ်နေလဲရှင်ဒီမှာပြောနေတာဒီကိုကြည့်ဒီမျက်နှာကိုကြည့်ရှင်ဒီလောက်ဖြစ်နေလို့ရှင်လေကြော်ကြီးကြော်ကြီးဖြစ်လို့ရှင်ကျမနဲ့လာမအိမ်နဲ့ကြော်ကြီးနဲ့သွားအိမ်မာနေပြီရှောက်ပြောမနေနဲ့မင်းဘာအောင်မအားမလဲရှင်ဘာဖြစ်နေတာလဲဘာမှမဖြစ်ဘူးဟာအော်ကိုချော်ကြီးရှင်ကလည်းမပြောဘူးပြောနေတာပဲရမှမရဆွတ်ပြောတာလုံကုန်ပြီဟိုမှာကြည့်ဦးရှင်စောစောစီစီပြောပါလားပြောနေတာပဲဟောကွာအဖေငယ်ငယ်နဲ့ဘာဖြစ်နေလဲစာရေးရအာယုံလည်းမရဘူးကွာအဲ့တယ်လေရောက်နေတာကိုအဲ့တယ်ရှိမှစူညံဘူးညံနဲ့ဘာဖြစ်နေရလဲသူ့လေကိုကြီးမာလီကိုကြီးရောက်ပါဘောဒီကိစ္စမှာငါညမာကြီးမှန်တယ်ရောက်ပါမင်းတို့ကလည်းကွာနေတိုင်းထွက်နေတာတော့ပြောတာဟောသူကအိမ်တော့နေပဲဟာတပတ်တစ်ခါထွက်တော့ပြီပေါ့တော့ဘူးလားမလီအကိုကြီးအိမ်ပြန်လာရင်လည်းမူးလာသေးတာဘာလို့မဟုတ်လို့လားရှင်ဟိုညီလေးကလည်းအလိုက်သိမှာပေါ့မင်းရောက်ဒီမှာသူများလည်းမရရန်ဖြစ်တယ်ဆိုတော့မကောင်းဘူးလေကွာပြီးတော့အိမ်မှာစူညံပူညံနဲ့ဆိုရင်လက်တိတ်တယ်ရောက်ပါရန်ကိုကြီးစာဆက်ကြီးလိုက်ညီမလေးတဲ့တော်တော့မင်းကလည်းနားလည်ပြီပုံကြီးလေးကလည်းညံမရညံမရဘယ်တော့တော့လိုက်ရင်တော့သိရောမလားမင်းမရလည်းမလွယ်ရောမင်းမကြောက်ရောရောပါကြောက်ရတာဒီကွာတမားဘူးလောအခုလည်းကြည့်အောင်မိမလောက်တဲ့သူကအပြင်သွားတာတော့မှရောက်ဖောက်အောင်နောက်အောင်အပ်ခဲ့တယ်ဘယ်မှမတော်အောင်ကြည်တာတဲ့စိတ်ပြတ်ဘူးလောကောင်းမင်းရောက်ဖောက်တက်အောင်ပေါင်းလို့လုံးတယ်သူကမင်းမိမဘောဩဇာတက်ရမှုရှိတော့မင်းလို့ချင်တာလုပ်လို့ရမင်းပြောရချက်ဆိုကွာဒါမှငါငါရောက်ဖောက်တက်အောင်လို့ပေါ့လာလေလေလာလေဗျာဟာအလေဒီနေ့ကျွန်တော်ရောက်ခိုင်ရေကိုဟိုဂါရဝပြုတ်ကျင်ဟုတ်တယ်ဘာရက်တော့ဒီနေ့ကဘာရောက်ဖောက်များနေရောက်ပါလေဟာနေဩကဘာရောက်ဖောက်များနေလို့ဘာရောက်ဖောက်များနေဟာတခါမှမကြောက်ဘူးပါဘူးရောက်ပါရဲ့ဟိုအရင်ကမကြောက်ဘူးအခုကြောက်ပြီမလားအဲ့ဒါကျွန်တော်ရဲ့ချစ်ရောက်ခိုင်ရေကိုဂါကျွန်တော်အဲ့ဟိုဂါရဝပြုတ်ကျင်လို့လက်ဆောင်လေးလာပေးရပါတယ်။ဘာဖြစ်ရဲ့။အားနာစရာကြီး။အော်ဖြစ်လာပြောရတယ်။တောက်တယ်။အော်
ော်ကျောင်းပါရဲ့ကျောင်းပါအတင်းပေးနေမှာတော့ဟိုလက်ခံလိုက်ပါမယ်ရတယ်ကျောင်းပါလက်ခံလိုက်ပါမယ်အတင်းပေးနေမှာတော့ဒီဟိုတကယ်တော့ကိုကြီးကဟိုအရက်ကိုမတော့တာမဟုတ်ဘူးအရက်ကတိတဲ့အတိုင်းနဲ့လေစစ်မှပေါင်းတာအတုတောင်းမိပြီဆိုရင်မနေချာရဲ့ခေါင်းကိုက်ရောတူဒီတင်လဲတဲ့ဘလို့အာကိုကြီးကနာပရီမီယံကွာလတီရောင်းနေ Brother John Nicholas ပေါ့ခွေးတာနော် Brother John ခွေးတောင်းကြည့်โอเคโอเคเอาไปเลยเดี๋ยวนี้ยอมป่ะว่าจอมมันเราပြောเสียสิโหมิตรแท้ๆเลยสิยอมป่ะจอมเนี่ยมันจิตเราอ่ะเราจะต้องยันหน่อยนี่ยอมป่ะจนว่าตะคาตะลีณีได้ละเป้ใหญ่ทายอะไรชื่อว่าบีอาใหญ่ทายอะไรชื่อตะคาตะลีกีดีบีนี่ว่านี่ตั้วอะไรชื่อยอมป่ะโหอะลุตั้วเลยสู่ราเลยดิเราย้อมวนรอบมาเนเนป๊าป๊าสึกาပြောมาหนูหมูนี่ไปเลิกอ่ะอ่ะดูอ่ะเนเนนี่มันน้ําเลยโอ้ว่าอยู่มาตลอดซูราเว้ยดีกิซ่ายอบมันเลยตะคาตะลีณีได้ตั้วล่ะบ่มาผิดกูดิควึ่ลงมาบ่ดีกองมานี่เปลี่ยนไปกูเตช่าซ้อมมาท้าได้เน่ลุงมุเย่เลยลุงมุเย่ลุงมุเย่ตั้วมาบ่เนาะเซช่าไนเซเทอร์ล่ะสิอ่ะโอเคล่ะโอเคงั้นนี่โตตั้วรอกูอีตอกไล่เอาโอเคซายีไล่ปองเซช่ามาครับเซช่าเซช่าลุงมุเย่เนาะลุงมุเย่เอาอยู่อีเอามีသာပဲထရွန်းထရွန်းဘယ်ဟိုသွားချင်တာလဲလို့မေးနေသွားလို့ကွာလာပြန်မင်းကဒီကြော်ကြီးရောက်ကြရောဟေးသွားမလားဟေးသွားဘယ်ဟိုသွားမလဲလို့မေးနေအပြင်သွားမလို့လေကိုကြီးဟုတ်ကြော်ကြီးအိမ်လာလေတာသူ့တငယ်ချင်းစီတူလာတာလေညီမလေးဘာဖြစ်နေတာတော့ဟမ်အဟိုကိုကိုကြီးပြောတော့ဟိုတပတ်ကိုတရက်လောက်ပဲထွက်ရမှာစို့ညီမလေးရောက်ပါပတ်စံရှာနေတာဟုတ်တယ်မြန်မာလေးအတွက်အေးလီအဲတော့တပတ်တစ်ခါဖြစ်ချင်လဲဖြစ်မယ်တရက်ထဲနှစ်ခါထွက်ချင်လဲထွက်မယ်ဒါသူ့လို့မြန်မာလေးကတီးခံပေးရမှာမြန်မာလေးလို့ဟာမမမကြားရအောင်မမမမင်းသမားဟိုရောက်ကြရဲမမမသိမဟုတ်ကိုကြီးရဲ့ကိုကြီးကလည်းဘာဖြစ်သွားတာလဲလို့ဟိုကကိုကြီးပြောတော့လေဟိုလင်မြန်ရန်ဖြစ်လို့ရှိရင်တဲ့เอ้ยไอ้เล็ดไต่เด้อเด้เอ้ยไอ้นี่โหลเล็ดไม่ไต่อ๋องาญาติมาก็เปลี่ยนอ่ะมั้ยโอเคเอ้ยญาติมาเนี่ยเปลี่ยนมาโอเคเฮ้ยเฮ้ยโหเนี่ยอศีลดีล่ะยังดีดาวะจอยอีอ่ะจีซูยังติ่นเลยดีตะคาบราดาจอซีโกต้อนเองโกอีโกไหนไล่แค่เมฮะโกไหนไล่ยุ้ยเมต้อนเลยต้อนเลยพาแล้วปุบไปมั้ยล่ะปุบๆไปๆต้อนมาเลยโอ้ญาติมาลีเอ้ยไอ้เน้มาม้นแจ็บไปแล้วกงจั้นด้วยสายี้กูอ่ะไม่ถั่วดอกกูอะเนี่ยถั่วพี่แล้วเหลียงเหลียงตันเลยชูมากงจั้นย่ามาเลยสงสารเจ้าอย่าได้แก่ๆกูอเวซ้าตั้วเล้แล้วเอามั้ยโอ้เต้โหๆเจ้าจ๋าอะไรไปตั้วมุโลเลยกูอย่าไล่มุโลเด้อ๋อบ่ใช่โนกูอยู่บ่าดิลุกท่าอ่ะโนบราดาจ่อนี่ตั้วมุโลเลยบราดาจ่อสรว่าบ่าแล้ลุอ๋อนี่ไอ้มานี่แกซ้ํามาแต่มันเหนบู้เลยมันเหนบู้เลยเจ้าจ๋าลุตั้วมินเนี่ยบ่าตั้วลุมาแล้ลุบอกดอกเมียไล่ล่ะฮ่าမိုင်ရယ်တမနီတာတာမိုမီတာမဟုတ်ဘူးဟိုတာမနီတာကြီးဟာမိုင်ရယ်လားယောက်ဟမ်ကိုကြီးမိုင်ရယ်မိုင်လာဟမ်ဘာလဲကိုကြီးဟိုဒီဇိုင်းကပြောင်းသွားဟိုဟာညီမလေးယောက်ျားအိမ်ကြီးလေးမလားဟဲ့ဟဲ့ဟဲ့မလုံနဲ့အခုဝါမလားလိုက်ဝါမလားလိုက်ဝါမအဲ့လေတော့အဲ့ဘာမခခခဏနေခဏနေအဲ့ဒါဆိုရင်ဘရာသားကြော်စီညီမလေးလည်းလိုက်မယ်ကတည်းကဆောင်လိုက်ချင်တယ်လိုက်ချင်တယ်အင်းစီထွက်မလားမှတ်တယ်ရောက်ပါရဲ့လိုက်ပြန်ပြီကွာWe'll be right back.
သားကျော်လေးကွာစတိုရီကတော့အမှတ် A3 တော်ဝင်လန်ကိုမိုင်မှာဖြစ်ပါတယ်ဗီတိုရီယာဆေးရုံနဲ့ဟာဒီဘက်က Ocean Supermarket ဂျားထဲမှာရှိပါတယ်ရှင်ကဘာရောက်ဖောက်များနေရောက်တိုင်းပါ Brother Joe တတိယလိုက်ပါကဘာရောက်ဖောက်များနေရဘယ်နေနေတိုင်းပါပဲဗျာလေးလန့်တော့ဟာဟာ